suelo sole di amaro lo mi miano giane ya di de da di vi piang le la ge mi piam la me la manga riao te သွားခြင်းနဲ့ပွဲလေးကိုအာကိုတဲကိုပို့ပေးလို့မရတော့ဘူးတဲ့ကိုဒီနေ့ကတဲနဲ့ကိုရဲ့ anniversary လေပြောလေကိုတဲကအဲ့ဒီပွဲကိုသွားခြင်းနေပါရဲ့လို့ကြိုးပြီးပြောလာရအောင် sorry ပါတဲ့ကိုအရင်အရေးကြီးရဲ့လုပ်ငန်းတစ်ခုပေါ်လာတယ်ကိုရဲ့ကိုလောက်ကိစ္စဘလောက်အရေးကြီးလို့လဲဖျက်လိုက်ပါလားအဲ့နေရာကိုသွားမအောင်ရမှာဖြစ်နေတယ်တဲ့ကိုကိုလေတဲတော့ဆိုလို့ရှိရင်ဘတော်ကအချိန်မပေးဘူးတိလားနော်ဒီလိုနေမျိုးမှတော့အချိန်မပေးနိုင်ဘူးဆိုတော့ဘတော်ကအချိန်လာမပေးနဲ့ဒါပဲတဲတဲဟာဘလေးဆိုင်ရောက်နေရတာအော်ဟုတ်ညနာလည်းမကောင်းပါနဲ့ဘာဖြစ်လို့လဲဟွာဘလေးကဟိုပွဲလေးတစ်ပွဲသွားမလို့အဲ့ဒါဟိုအဖော်မရှိရနဲ့မတော်တော်ဘူးလုပ်နေတာ။အော်ဒါများဘလေးရေကောင်းတယ်ကိုလိုက်ပို့ပေးမယ်။အော်ရပါတယ်မအားဘူးမလား။တခုတခါကြီးလိုက်ပို့နေအောင်ပဲ။ရတယ်ကောင်းမယ်လား။လာကောင်းမယ်။Oh, oh, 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 oh,
တွေ့တော့